မြန်မာနိုင်ငံနေနဲ့ကိုဗစ် -19 ရောဂါကာကွယ်ဆေးရရှိဖို့အတွက်ကိုဗစ်စီဇန်ကနေစူးစမ်းဆောင်ရွက်နေပြီးအဲ့ဒီစီဇန်ကနေရရှိမဲ့ကာကွယ်ဆေးဟာမြန်မာနိုင်ငံလူဦးရေ20ရာခိုင်နှုန်းသာရရှိမှာဖြစ်ပြီးအဲ့ဒီစီးအရေတွေဟာလည်းဒီချိန်နည်းနဲ့အကုန်လုံးရရှိမှာမဟုတ်ဘူးလို့ကျဝိုင်းနဲ့အာသာဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဒေါက်တာသန်းနိုင်စိုးကပြောဆိုခဲ့ပါတယ်။ကိုဗစ်အစီအစဉ်မှာနိုင်ငံတော်ကတဲ့ငွေကြေးထည့်ဝင်ထားပြီးကာကွယ်ဆေးရရှိတဲ့အခါမှာနိုင်ငံလူဦးရေ20ရာခိုင်နှုန်းကိုလှူဒါန်းမှုအနေနဲ့ရရှိမှာဖြစ်တယ်လို့နောက်ထပ်လိုအပ်တဲ့ကာကွယ်ဆေးတွေကိုလည်းစည်းနှုံးတက်တောင့်တက်တာနဲ့ဝယ်ယူနိုင်မှာဖြစ်တယ်လို့လည်းဒေါက်တာသန်းနိုင်စိုးကရှင်းပြပါတယ်။ဝန်ထမ်းတွေကလည်းပို့ပြီးတော့ဟိုရလာနိုင်တယ်ဒါပဲပေါ့နော်။အခွင့်အရေးတွေအများကြီးရှိတယ်။အဲ့တော့ဒီလိုလည်းဘယ်လောက်ဘယ်လောက်ရမလဲ။ဆိုတော့ဒါတော့20ရာခိုင်နှုန်းအထက်ကတော့ရမယ်။ဒါပေမဲ့ဒီလိုရဲ့ကြောင်တွေတော့ရမှာမဟုတ်ဘူးနော်အန်ဒိုချက်ဆိုင်တွေတို့ပြန်လာလို့ဒီရရှိမှုပေါ်မှာစိတ်ုံနေတာထုတ်နိုင်တဲ့အတိုင်းပါပေါ့မူတည်ပြီးတဲ့ခါကျရင်ဒီပေါ်ပါပေါ့အထုတ်လိုက်ပြုတ်လိုက်ရဖို့ပါနော်အဲ့တော့ဒီအခုပြန်မှာတော့ဘယ်ဟာမှဒီပါဝင်ရတဲ့တည်းပြီးတော့ဘယ်လောက်ရမယ်ဘယ်လိုထိုးမယ်ဘာသိရမယ်လို့နော်ဒါရင်ယူကြည့်ချက်ဘာမှပြောလို့မရသေးတဲ့အခြေအနေဖြစ်တယ်ဒါမျိုးကျွန်တော်တို့ကပြင်ဆင်ထားတဲ့အတိုင်းတွေပဲပေါ့နော်ကိုဗစ်စီဇန်ဟာမြန်မာနိုင်ငံမှာကာကွယ်ဆေးထိုးနေတဲ့လုပ်ငန်းတွေကိုကူညီပေးနေတဲ့နိုင်ငံတကာအဖွဲ့အစည်း Gavi The Visits Line တို့နဲ့ပူးပေါင်းဆောင်ရွက်နေတဲ့အစီအစဉ်ဖြစ်ပြီးကမ္ဘာနိုင်ငံပေါင်း92နိုင်ငံဟာလည်းအဲ့ဒီအစီအစဉ်မှာပါဝင်ဆောင်ရွက်နေတာပါ။ဒါပေမဲ့လည်းကိုဗစ်စီဇန်ကနေရရှိမဲ့ဆေးရုပ်တွေဟာတနိုင်ငံလုံးကိုလွှမ်းခြုံနိုင်တဲ့အရေးအတွက်မဟုတ်တာကြောင့်အစိုးရအနေနဲ့ဆေးထက်မှန်ရရှိဖို့ American, UK, တရုတ်၊အိန္ဒိယနိုင်ငံတို့နဲ့လည်းထိတ်ဆက်နေတယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ဒီအတွက်ကြောင့်ကာကွယ်ဆေးကိုနောက်ထပ်ဖြည့်ဝှက်ဖို့လိုတဲ့ငွေတွေအတွက်လည်းအစိုးရဘဏ္ဍာကရမှာဖြစ်တဲ့အပြင်ငွေချေးကူညီမဲ့ကမ္ဘာ့ဘဏ္ဍာနဲ့အသေးစိတ်ဆွေးနွေးပြီးချိတ်ဆက်လှုပ်ဆောင်နေတယ်လို့လည်းကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်ရှိမှာကိုဗစ်ကာကွယ်ဆေးကိုကမ္ဘာနိုင်ငံအချို့မှာကြေကြေပြတ်ပြတ်စတင်ပြီးအသုံးပြုနေတာကြောင့်ကာကွယ်ဆေးရတော့မယ်ဆိုပြီးပေါ်ပေါ်ဆက်ဆက်မနေဘူး။ကြီးသူတွေကိုနိုင်ငံတော်တိုင်ဝမ်ဘုတ်တော်ဆန်းစုကြည်ကတိုက်တွန်းထားပါတယ်။အစိုးရအနေနဲ့လည်းကာကွယ်ဆေးရရှိတဲ့ကမ္ဘာအမြန်ဆုံးစပြီးသုံးနိုင်ဖို့စီစဉ်နေပြီလို့လည်းဒီဇင်ဘာလ9ရက်နေ့ညပိုင်းမှာပြောကြတဲ့ကိုဗစ်ကရောဂါနောက်ဆုံးအခြေအနေအစီအကံတင်ပြတဲ့မေကုံးမှာဒေါက်ဆန်းစုကြည်ကထည့်သွင်းပြောဆိုခဲ့ပါတယ်။အခုဆိုလို့ရှိလို့ရှိရင်နော်ကာကွယ်ထိုးဆေးကိုတချို့နိုင်ငံတွေမှာစပြီးတော့သုံးနေပါတယ်။သုံးနေတယ်သုံးနေတယ်ဆိုတော့တချို့နိုင်ငံတွေမှာကြေကြေပြန့်ပြန့်ဒီအပစပြီးတော့သုံးတော့မယ်ဆိုပြီးကြေညာထားတာရှိတယ်။တချို့တွေကစပြီးတော့ဒါမှသူစမ်းပြီးတော့သုံးနေပါပြီ။ဒီတော့ကျမတို့နိုင်ငံကလေကာကွယ်ဆေးရတဲ့အခါမှာကာကွယ်ဆေးသုံးလို့အဆင်ပြေမဲ့အချိန်မှာဆိုရင်အများဆုံးစပြီးသုံးဖို့ကျွန်တော်တို့စီစဉ်ပါတယ်။သို့သော်ညာလေပြည်သူလူထုအနေနဲ့ဒီလိုဒီကာကွယ်ဆေးရဲ့အကျိုးသက်ရောက်မှုပေါ့နော်အပြည့်အဝခံစားဖို့ဆိုရင်အခုအချိန်မှာတိတ်ပြီးတော့တည်ထားဖို့လိုတယ်။ကျွန်မဘာလို့ဒီလိုပြောရတာလဲဆိုတော့တချို့ကနေပြီးတော့ကာကွယ်ဆေးရတော့မှာပဲဆိုပြီးတော့ပော့သွားမှာကိုကျွန်တော်ဆွေးရင်ပါတယ်။ဒီလိုပော့သွားလို့မဖြစ်ပါဘူး။ကျမ်းမိုင်ဝင်းကြီးဌာနရဲ့ဒီဇင်ဘာလ9ရက်နေ့ညပိုင်းအထိထုတ်ပြန်ထားတဲ့စင်းနေရမြန်မာနိုင်ငံမှာကိုဗစ်တည်ပြုလူနာ3000ကျော်သွားခဲ့ပြီးဆေးရုံကနေဆင်းဝင်ရှိသူပေါင်းဟာလည်း 10,000 ကျော်ရှိနေပါတယ်။ကိုဗစ်ကရောဂါကြောင့်သေဆုံးသူပေါင်းဟာ 2,100 ကျော်ရှိနေပါတယ်ခင်ဗျာ။